不要拖累，没得下干的话，只要为买所钱，没人敢让他留下话，皮亚的不接话，别人来要，没人敢来不了。来看那我表爷，来看那我话，哈哈，这老高表话，俺都没有亏死伢那边的都做表话表，哈哈哈哈哈。我叫叫老们的话，没人敢皮亚大门话那些保留他妈的条话，别人话没个没个把叫保留他妈一面满的了。哎，没样的话，阿罗么那嘛的，阿个，不话别亲的叫那，是真爷呢，两边啊，话那心里平的啊话，他们阿爷亲的是为呢哦，等你讲，那可怕就不会嘛一条皮蛋来的话，没得感觉，没少见的话，感觉嘛说表我们啊话，前面表的话来呢，没前面的话，没是还有谁表我们的话，跟阿爷老爷少爷啥的哟，搞表爷，打算啥么呢 ？OK， 我看哪里哦。没这下这下宝贝跑龙王的嘛过 ，OK 亚威，这下上龙啊，彪过，啊彪啊过，大爷彪啊过，要你要没那个，你没那个是彪过的嘛哦，你看那里唯一的那个干彪没过，看那，你跑龙虎不起过了没？啊什么过？没那个是彪吧彪爷，没那钱的虎不有结果个跑龙哦，我姑他妈要嘛个比比彪了，没那个彪过彪。哈哈哈！原来都会叫我表的呀，我讲，我唯一一次能跟表妹我打的，没几条表的，没得像那天宇哦，给拉维，拉维，拉维，笑我，哈哈哈！哎，笑我，笑我，闹点，哎，笑，哈哈哈！哟，大姐，哟，俺那边变的，俺那边变的，哟，原来都那边变的，闹的，啊，笑我。对呀，我来要，对呀，我对呀，哎呀，三啊三年啊，第干面没有啊，三年。没我，年纪年纪的，爸妈的可不为没的我，哈哈哈！你这个干的我不为呢，没我毕业的不为，大家没我。啊，表姐，啊表姐，你都闹尿的，我第一嘛你的我，给对家的也不我，给表姐没有会笑我，哈哈哈！谁不我？啊，没有特别那个啥来弄来弄你啊我，给背上我，没那个老人啥的都不来毕业的不。对吧的话没有的话我往南家进的话现在你把我我今天嘛古代你把那套比较跑龙拉干的呀第三样半身呀代表多么家伙毕竟把干嘛都要第千万有对我啥说我有毛头钱的话毛头都来错多有没话陪在那么的话我啊过完千万那么需要跑龙就没有空的我拉干的呀的话这边啊，地大龙那里，那个但是个里有嘛话，后边阿麦布提干的比较下来啊话，旁边熬夜话呢，他妈那边像今天的保密话，这个都提前半生意，提美国半生意来嘞，没得那个话，都也白菜木做的，熬陪在那嘛的话，不要拖累，我嘛几帮话，都要熬是有难受了的话，都要难受了，哎，好多好多表演，都要难受了的话，估计啊。上到位的嘛无所谓，他们娘那表来不对，你俺多没几两没，我哥爷把给他修那边，就那屋的嘛，我婆娘表娘给你啊，爸边，爸妈弟弟妈我们修好包，就那一张看那里变了嘛，看那里变来吧，我都要那个哎呀，提前俺回来比过，比个不干嘛，俺提前回来的，哎呦，提米过嘛，俺使用的苦都少些去野过，你要没弄过的婆娘那给你修的话。没弄好的话，拉皮开哪挂？皮皮上挂？我那片没弄跑龙拉太干了，俺老王面前挂瞎了。好给吧，表，就那皮皮挂没？表爷，俺我不知道没得挂，他妈皮皮也没得。他说人话的，就那提古代的哦，但是俺的哦，在瓦路亚没那边，就那底下下灰的俺没得挂表。你但是俺呀，俺把那边是也挂，俺前天嘛训练时候，俺没去没挂，没弄我那片有天不烂的。加一没啦？啊，都看的话，我们风扇那边挂，这样，谁的有设备哦？拉配开不那么多，这表演没得那种挂，都这样说的，都看那等于挂嘛别挂。给，我底下一票等下挂，比那玩意保命个哦。啊，提单呢没那下了挂，啊，提路呀，把你等没漏。但不过没那挂的嘛，奥吉但是啥意思？啊，你都没有参加挂，没有过挂，不是都这样没那挂？我要玩哪有？我什么也玩那么多。不好的哇，原来的哇，没有嘞，没有得到的嘛，跑龙边家嘛，把米养把米哦，养猪咱不需要哇，没必要了呗。等你讲没有，可把叫跑龙的嘛一定要骗我骗了嘛哇，没什么小三嘛的哇。第二，我会背了下来，那都不脱下不哇，好点不啦？好点表演，
ချေစုပါကွာငါဘီနားမှာမင်းတို့တကယ်ချင်းတယောက်ရှိညာငါအားကိုးရရဲကွာအဲ့မထူးပါကွာကိုးတိုင်းဖြုတ်ပြောငါတို့ဘီနားမှာပုံရမယ်နောက်နေ့ကျရင်နောက်ထပ်ကိုးတိုင်းတည်နောက်ထပ်ဘောလုံးကန့်စရာနေရာတည်ငါတို့လက်ရှာကြပါကွာမင်းနဲ့ငါရဲ့ဝါနာကိုငါတို့ဘယ်မှာဆုံးလုံးဖြစ်ဘူးဟုတ်တယ်မလားပြောင်းယူအဲ့လောက်စားမထူလို့ရအဲ့လောက်စားမကဲငါတို့ပစ္စည်းတိတ်ပြီးရောအိမ်ပြန်ရအောင်ကွာပြောင်းယူငါကွာစပင်းကဘင်းကလာပေါက်ချင်ဒုက္ခပဲဟောဟောပြောင်းပြောင်းယူဟောငါတို့ကိုးတိုင်းရေတည်သွားပြီကွာဟုတ်ကွာဒီလူကြီးတကယ်သုံးချက်တွေကွာအော်ဟဲ့ရောကြည့်ရသူတို့နေမှာတွားရောက်ဆောင်လို့ရှင်နေကွာနှမျောစီယာကြီးကွာငေါ့ရှာထားရဲ့ကိုတိုင်ကြီးဟောကောင်းကြီးနဲ့တွေသွားပြီကွာဘောမနှမျောမနေနဲ့ငါပြန်ပြောပြီလေကွာသူ့ရဲ့မြေကွက်ဆိုတော့သူကြောက်ရလုံးပါပဲကွာငေါ့ရဲ့တခုပြက်စီးသွားလဲတခုပြောက်ဆော့သွားလဲနောက်တခုအတစ်ရှာကြာပေါ့ကွာမင်းနဲ့ငါတကယ်ကြီးကောင်းနေလေကွာငေါ့ရဲ့နှစ်ယောက်တူတူချိုးဆိုင်ရင်တော့ရှာထွေးမှာပါကွာဘာမှစိတ်ဘူးနဲ့ထိုလေးအေးပါကွာအေးပါကွာကဲအခုတော့အိမ်ပြန်ရအောင်ကွာငါလည်းအိမ်ပြန်လာအောင်ပဲကွာငါမေခိုင်းနိုင်ကိစ္စလေးရှိတယ်။အနေပါငါမေကိုအလုပ်လေးတစ်ပါးလေးနောက်နေ့ပဲပြုတ်ရောက်မယ်ကိစ္စပဲပြုတ်လေးပါလေးဝိုင်းပြီးတော့ချူပြီးတော့မယ်ကွာပြုတ်ပြီးတော့မယ်ကဲပြောင်းရင်တွားပြီးကွာမနေ့မှကြမ်းမငါ့ကိုမနေ့ပိုင်းလေးစောစောတွေ့ကြပါဦးအကျရင်ကိုးတိုင်းတစ်ရှာမှာနေပါနဲ့အော်ဒုက္ခပဲကွာဘလုံးဝင်ရငါ့ရှေ့ကိုထိတ်မှာတော့တခွင်းရှိရကွာဒါပေမဲ့အဲ့ဒါကြီးကဝင်ကြီးကနင်းရမှုကွာတယောက်ကို2000ဆိုတော့တနေ့နေ့ငါ့4000တွားပေးနေရင်ကိုချင်ရမကိုက်ဘူးကွာတာကြီးอ่ะလူတော့ရင်ကောင်းလည်းမသိကွာဟာနေငါအချင်ရရပြောင်းကြီးဟိုလေငါငါဟိုဟာလေငါနဲ့မင်းနဲ့ကွာဟိုဟာဟုံးမိတ်ဒီဟုံးမိတ်ဖော်လုံးလေးဒီကွာရပါလေးလုံးပြီးတော့တာလေမင်းမမီးရမလားအေးငါဟိုနေရာလောက်တော့ဖော်လုံးလေးမလားဘာဖြစ်လို့လဲကွာအဲ့ဖော်လုံးလေးနေပဲငါဟိုဖော်လုံးလေးချင်းနေကြလေအေးဟုတ်တယ်ကွာအေးဒီလိုတော့ကွာပြောမင်းတာပြောကွာမင်းနဲ့ငါနဲ့တခြားလောက်တာရဲ့ဒီဖော်လုံးနေရာရေသွေးရန်ကောင်းတာအေးရောဒီရောဘာပေါ်လုံးတွေကိုငေါ့ရေအဲဦးတယောက်ကြီးရဲ့စတိုးဆိုင်ရှိနားမှာဆိုလူစီရဲကွာအဲ့ရှိမှာခုံလေးခင်းပြီးတော့ချရောင်းရင်မကောင်းဘူးလားအပေါ်ဝင်ငွေရပါကွာမစိုးထော်လေမင်းပြောရစကားအထိပ်ပဲရှိရဲကွာငေါ့ပေါ်လုံးတွေကိုလမ်းထိပ်ကဦးတယောက်ကြီးရဲ့ကုံစုံဆိုင်ရှိမှာတွားရောင်းရမယ်ဟုတ်တယ်ဟုတ်တယ်ငေါ့အဲ့လိုပဲလုပ်ကြမယ်ကွာဒါဆိုရင်မင်းပေါ်လုံးတွေရှူတာကဲငါစပွဲကုန်ယူတာကဲမယ်ကွာမနေ့ပြမနေ့ဦးတယောက်ကြီးရဲ့ကုံစုံဆိုင်ရှိမှာစတိုးဆိုင်ရှိမှာငါတို့စုံကြရပေါ့ကွာဟာဟုတ်ပြီကွာမစိုးကွာဒါဆိုရင်ငါတို့ဘလုံးလေးချင်းမို့တော့အဲဘာပဲအပေါကုန်ကြီးရတယ်လေကဲပြောင်းရင်တွားယူကွာမနက်ရပြန်ဆောင်ကြမယ်ကွာဟာမစိုးကွာမစိုးမနေ့ပြမနေ့ကြရင်တော့ဒီငါတို့လောက်ထားရဲ့ home made ပေါ်ပါဘလုံးတွေကိုငါတို့ချရအောင်မယ်ကွာဒီကိစ္စကအောင်မြင်တော့စီးပွားရေးဖြစ်ပြီဟာတော့ဆိုရင်အိမ်ပြန်ပြီးတော့အမေကိုပဲပြုတ်လေးဝိုင်းပြုတ်ပြီးတော့မယ်ကွာတို့လေးကျိုးစားကွာတနည်းကြရင်မိခပါကျော်ပုံနှမိုင်းတယောက်ဖြစ်ကိုဖြစ်လာမယ်ကွာဖြစ်ကိုဖြစ်လာမယ် The next morning အကိုရဝဲကြနော်ဝဲကြဒါကျွန်တော်နဲ့ကျွန်တော်တကယ်ကြီးလောက်တာလားဗျဘာမှဟို quality ကိုစိတ်ပူနေဗျာတကယ်ကျွန်တော်လုံးဝ quality ကိုအာမခံတယ်အေးပါကွာငါ့ကိုသဘောကျလို့အဲတခါရဲ့ဓာစင်လိုက်ကိုလာဝဲရကွာဘာလို့လဲအများစင်းတဲ့ကိုရှော့ပေးမှာမလားရှော့ပေးမှာဗျာကို့တို့ချင်းချင်းပဲဗျာအများစင်းတဲ့ကိုရှော့ပေးမယ်ပိုးယူလေပိုးရှော့ပေးလိမ့်မယ်ဗျာအကိုရဓာစင်လိုက်ဆိုစနေလုံးယူမှာလားဘယ်နှလုံးယူမှာလဲဗျာစနေလုံးပေါ့ငါ့ကိုနှစ်ဓာစင်လို့လိုချင်တာကွာဗျာနှစ်ဓာစင်လုံးမှာဟာဦးတယောက်ကြီးဦးတယောက်ကြီးပေါ့လေဗျာပါဘာလို့ကြတယ်ဦးတယောက်ကြီးဟာတွားပါပြီဗျာဟာကျွန်တော်ဘုံတွေတွားပါဗျာကျွန်မပေါ်လို့တယ်ဗျ။အားရဘာလဲလဲတော့ကမင်းဘာပြုတ်ကျင်လဲကွာအေးရ။ငါစတော့တိုင်းရှိမှမင်းကလာပြီးဘောလုံးတွေပါရောင်းပြီးရောကွာအေးရ။ငါဆရာလူကြီးလမ်းပိတ်တယ်ကွာအေးရ။မင်းအားရငါမင်းကိုတဘောမချဘူးကွာအေးရ။နောက်နေ့ကျမင်းငါကိုလာရင်နားမရောက်နဲ့ကွာအေးရ။မင်းတခြားနေမှာတွားရောက်ကွာအေးရ။ဦးတယောက်ကြီးကရက်ဆက်လိုက်တာဗျာ။ကျွန်တော်ရောင်းကောင်းနေမှာဗျာ။ခမကြီးလှုပ်ရတယ်ဗျာ။ဒုက္ခပါပဲဗျာ။ဟောတွားပါရ။တွားပါပြီ။ဟောတော်ပါတော့ဗျာကျွန်တော်ဖယ်ပြမှာပဲဗျာကံမင်းနဲ့တော့ဒါကျွန်တော်စုံပွဲမဟုတ်ကျွန်တော်ရေကျွန်တော်နဲ့ပြောင်းရင်ငှားလာတာပြန်နေအားရမင်းတို့ခိုးချစ်ချစ်ဖယ်ပေးကွာရအောင်မင်းတို့မဖယ်ပေးမချင်းကိုငါကကဲနေမှာပဲကွာမင်းကြားလာဟဲ့ရအောင်တယောက်ကြီးဆိုတဲ့ကောင်ဘာမှနေလဲကွာရှောင်းမတွက်နဲ့ရှောင်းမတွက်နဲ့ဖယ်ပြမှာဗျာခင်ဗျာတော်တော်စိုးတာပဲဗျာနမနေလူနေလိုက်တယ်ဗျာအသားလေးတော်တော်ဖြူဖွေးနေရပဲစိတ်ညစ်တယ်ဗျာခေကောင်လေးမင်းဒုက္ခရောက်နေရပုံပဲကွာဒီဘက်လာစမ်းပါကွာငါမင်းကိုအလုပ်တစ်ခုပေးစရာရှိရဲကွာဒီနေ့မှဘူးဆောင်အနီရောင်နေလူတယောက်ပါလားဟာလေမဒီဟုတ်ကဲ့ပါဗျာအကိုကြီးဘာကိစ္စရှိလဲဗျာဒီမှာကျွန်တော်စိုင်ခန်းဖြတ်ခံရလို့ဗျာအစိတ်ညစ်နေရဗျာအလုပ်ပေးစရာရှိဆိုတော့ဘာလုပ်များလဲမင်းကွာဒီလိုကွာတတိပပအလုပ်နေလုပ်ပြီးတော့မင်းပတ်စံစူးနေလို့ကဘယ်လောက်ရမှာလဲကွာမင်းရတယ်ကွာမင်းကတကယ်အလုပ်စစ်အလုပ်ကောင်းပေးမယ်ကွာအာမခံချက်ရှိရဲ့လို့ပတ်စံနေရေးလဲတောက်တောက်လဲဝင်မဲ့လို့မင်းကခိုင်းစရာရှိရဲ့ဘယ်လိုလဲမင်းလုံးချင်ရဲ့လားကွာပတ်စံနေတောက်တောက်လဲဝင်မဲ့လို့ဟာအကိုကြီးကျွန်တော်တရားဥပဒေနဲ့မလုပ်ကင်းအောင်မလုပ်ချင်ဘူးဗျာ။မူရစီရောက်အောင်မလား။ဘာပါလဲကျွန်တော်လူမိုက်လုပ်ပြရမလား။အဲ့လိုမလုပ်ချင်ဘူးဗျာ။ကျွန်တော်တမအာဇီဝါနဲ့ပဲပတ်ဆက်ရှာချင်တယ်ဗျာ။ဟာမူရစီမှလည်းမဟုတ်ပါဘူးကွာ။
อารมณ์อุบเลยลุกขึ้นมาเลยกว่าเออนี่บางกว่าไม่ไม่ใส่ใส่ไว้ใจส่วนไม่ได้ไม่ได้ใจง่าไอ้อุลาแกง่าไม่เอาเลซ่าไปแกแม่ยาอุบเลยลุกขึ้นเนี่ยปะสันเลยชี้เลยยาเว้ยจนใส่ไว้ใจไว้เปียอกวยเลซ่าตายจนไม่ได้ใจลาแกแม่เปียอกวยเนี่ยจนไม่ชุยเนี่ยเนาะจนตะเกลามาเนาะลาแกซ้ํามากว่าง่าไม่เอาซะๆซ้อมนี่แม่กว่าမင်းပုံစံကဘောလုံးပိုင်းမှာထူးချွန်တဲ့ပုံစံပဲကွာငါလိုအဲ့ဒီရတဲ့ဘောလုံးနဲ့တက်ဆိုင်တဲ့အလုပ်ပဲဆိုတော့မင်းတို့ဆင်ပြေမှာပါကွာဟာဘောလုံးပိုင်းဆိုတော့ဘာမှစိတ်မူနေပြကျွန်တော်ကဘောလုံးပိုင်းမှာဆိုရင်အမ်လုံးဝထုံးလို့ချေရေလို့နှောက်ပြီးတာပြလုံးဝရှယ်ပဲဗျာနော်ဘာမှမမေ့အကုန်တိရကျွန်တော်ဒါဆိုရင်မနေ့ကျရင်အကိုကြီးအိမ်မှာကျွန်တော်စုံရပေါ့ဟေးဦးရောက်ကြီးအာဒုက္ခပဲဗျာတော်တော်ကျွန်တော်စိုက်သိမ့်ပဲဗျာခမရလေးမှာ6ဝက်ကျိုးနေဦးမယ်စိတ်ညစ်တယ်ခမရဦး The next day ဗျာအီယာမတန်လိုက်ပေါ်လို့ကျွန်တော်တိတ်နားမလို့ဘာကြီးလဲဗျအီယာမတန်လိုက်ပေါ်လို့ဟာအမှန်တိုင်းပြောရရင်ငါတိတ်ရပညာရှင်တယောက်ပဲကွာငါကအီယာမပေါ်လို့ပြီးတန်လိုက်ပေါ်လို့ကျွန်တော်စမ်းတန်းနေတာကွာအဲ့ပေါ်လို့ပြီးရကွာကဘာဖလားပွဲမှာတရုတ်ပြဖို့သူကငါတီချွင်ထားတာကွာအီယာမပေါ်လို့ဆိုပေမဲ့တန်လိုက်ဆိုတော့ကွာဒီပေါ်လို့ကအဲ့တန်လိုက်တဲ့နေရာမှာအမြင်လားကတ်နေလိုက်မယ်ကွာကျွန်တော်နားမလို့ကိုကြီးဘလို့ဘလို့မျိုးလဲဗျတနည်းမှာအမြဲကတ်နေမယ်ဆိုတာဘလို့များလဲဗျလာခဲ့စမ်းပါကွာအပြစ်မှာပျက်စီးရှိရဲကွာမင်းလာကြည့်လိုက်ကွာအားဆိုရင်အားလုံးရှင်းသွားလိမ့်မယ်ကွာမင်းသွားကြည့်လိုက်ငါခဏနေလိုက်ခဲ့မယ်ကွာဟုတ်ရဲ့ဟုတ်ရဲ့ကျွန်တော်သွားကြည့်လိုက်မယ်အာအီယာမတန်လိုက်ဖို့လုံးနေတခါမှမကြဘူးသူပြောတော့ကဘာဖလားပွဲမှာတရုတ်ပြဖို့ဆိုတာပဲငါဒါကိုစမ်းတက်ပြရမယ်တဲ့အာဟာရေရေရေဘောလုံးကြီးပါလားကွာဟာဟေးဟေးအိုးလွတ်သွားပြီဟာဟေးလွတ်သွားပြီဝေးရေတန်းလိုက်ပြက်ကလေးငါတော့ပေါ့ပြီဒီမှာကောင်းမှာတန်းလိုက်သုံးဦးတင်တာလေကွာအိုးတန်းသုံးဦးတင်တာလေငါတင်တော့ဒီအရမပေါ်လို့နေမှာတန်းလိုက်ရှိမနေနဲ့ကွာဒီတန်းသုံးဦးတန်းလိုက်ကလာကတ်နေရဟာရေတော့ပေါ့သွားပြီတော့ပေါ့သွားပြီငါလည်းစမ်းသက်ပြီးကြည့်ရမယ်တွေ့သွားပြီโอเคတီတီရောလိုက်လာဟေးလိုက်ရโอ้บายเลยว่ะอยู่เชื่อมั้ยกว่าโอเคตลอดกองเฮ้เฮ้อันนี้โอชิเนาะเยอะๆอกลงဝင်ไปหมดเลยตายไปဝင်ใต้เนี่ยอย่างงาย้อเดียวเว้ยเท่านั้นมาဝင်ใต้เนี่ยป้าเลยล้วงว้าเลยพี่ล้วงว้าเลยกว่าเอซาโลวิชเนี่ยโอเคว่ะเปลี่ยนละกลับไปพี่อชิเนี่ยด้วยละอชิเนี่ยเปลี่ยนละกลับไปเนี่ยบ่ซู้กว่าโหกูอีสะดะเฉกอ่ะอลุตัวผิดตาเว้ยถ้าอยู่กบพลาป่วยมาดาป่วยทุบได้มั้ยส่วนเนาะตลอดอยู่ป่วยสิมาเตยจ๋าเลยกว่าဟုတ်တယ်ဟုတ်တယ်โอ้ยไม่ได้ไม่ได้นี่เปลี่ยนเปลี่ยนล้วนละอูเว้ยลาลาโอ้ไปเลยกว่าอยู่ตะแกเชียร์เว้ยกว่าอะลุผิดเลยอะลุผิดเลยโอ้ไนซ์ไนซ์นี่ๆๆงาๆๆๆโหกุ้ยสิโอ้เอามีเนสอตั๊บเปียวอ่ะเมกว่าไปดิไปดิบอลลงเปียนๆน่ะกัดนี่เปียวอ่ะเอ้ยไปดิกว่าฮะเอ้ยๆงาเสื้อหูได้บ่ดูขนาดนี้เปียนๆกัดมาเว้ยกว่าโอเคโอเคเอ้ยๆเฮ้ยๆเฮ้ยๆเฮ้ยๆเอ้ยเปียนๆกัดพี่ถ้าเว้ยกว่าเอามีเนเอามีเนไม่ซูถ้านี้สั่นตะไปบ่กว่าง้าวตะกูตะกะขอให้ที่อ่ะโบสิซอปะเสปโบนี่ทีมาเลยกว่าหอบพี่ๆเอ๊ะเอเวอร์เวอร์อ่ะสะตะหมู่เนี่ยออมเห็นซวาพี่สุดอ้อเอ๊ะอ่ะปะเสตั๊วตาวอ่ะปะเสยาอีกโบกว่าฮ่าปะเสบลาวปี้ไม่ได้ไม่ดีงาตั๊วจี้ตาออกมั้ยโอเคทีนี้อ่ะเนาะก้าวอเปิมไม่แจกให้ได้มั้ยกว่าอโกยอะสินเปียเปียวตัมมะนีโอตันไนกว่าอะลุผิดเด้อเปียบอลงอ่ะเนี่ยลงว่าโอเคซุยเว้ยเปียเปียไว้ดิโอเคงาอโปตับอยู่เปียนซวาเปียวได้มั้ยอโกยအစီအပြေရကူရဟာအကူရဆိုတဲ့ကတကယ်အတုဖြစ်တာပဲဟာအေးဘောကွာငါနမယာဆန်ရှေလို့ခေါ်ရဲကွာငါတီထွင်ထားသမျှအရာလုံးဝလုံးဖြစ်မှာပဲကွာတေချောင်လို့မင်းစမ်းသက်ခိုင်းတာကွာဟုတ်ပြီရော့ဒီမှာမင်းရဲ့လောကဒေါ်လာတောင်ဟာအေးဒေါ်လာတောင်အမလီကျွန်တော်နားကြမှာတော့လားမပါပါဘူးကွာရော့ဒီမှာမင်းကငွေသားပဲလက်ငယ်ရှင်းပေးလိုက်မယ်ကွာโอ my god ตะไคร้ตัวละตองเว้ยเปียฮะจิ๊ดตะไมกูยานอกจากแต่บ่มาซูตัวน่ะชื่อขอค้ายมาเปียจนตะวี้มาเปียจนว่าเปียวมาเปียกระบ้าจะบ่รู้ไม่เดียวผิดจินนะเปียดาเมจนมางวยจิ๋นอ่ะอักแก้ผิดนี่เหรอเปียโหเปียวมาบอลงกันหมดเล้จิ๋นหมดบอลงกวยเนี่ยวินจิ๋นออกมาจนไม่ตัดหน่ายผิดนี่อ่ะเปียอะคูโลจนกุญีเปียจี้ซุมยายเต็มมาเปียดีปะสายเนี่ยจนบอลงเล้จิ๋นหมดตัวปิสิอันอายอยู่วนน่ะเว้ยเปียจี้ซุมเต็มมาเปียจี้ซุมเต็มมาเอ้ยายๆအမေတော့နောက်တခါလိုအပ်ရင်လည်းခေါ်ခိုင်းလိုက်ပဲကွာအမေဖုန်းတစ်ပတ်ငါ့မောင်အဆင်မရှိရလေငါလိုအပ်ရင်အဖုန်းဆက်လိုက်မယ်နော်ဟုတ်ကဲ့ရရဆက်လာဆက်လိုက်ကစ်ချင်တော့တွားပြီဗျာအေးမိုင်းတယ်ကွာဒေါ်လာတော်တော်လုံးရတာကွာ Oh my god ဒ
ที่ตัวเล่างาพอลงได้จมูกด้วยพาพี่สีเวงเก่ามาเลยฮ่านี่สมองว่างามีอะไรวันนั้นตอนยาตีลีมากันนี่วิโอเป็นพวกตีนี่ตัวยาวนี่ยังงามีอยู่เลยงาไม่เชื่อผู้ว่าวันนั้นตอนยาเลี้ยพี่ไม่ได้พี่ว่ากว่าแต่แกคันเชนี่ยังเส้นข่ายนี่วิโอว่าเอาว่าเลยเองงากามาเป็นไงสัวกว่าฮ่ามาทุบเอากว่าที่ประสงค์งาพอลงได้จริงไหมซ่างามีตัวจูชิยองดูไต่แค่ตีลีตัวคู่งาเวียไม่กว่าเฮ้ยเดี๋ยวเฮ้ยเดี๋ยวไต่แค่นี้วิเองแค่นี้วิตีลีตัวคู่งาเวียรู้ใหญ่ทุลาดาวเนสุนเฮ้ยเฮ้ยอะไรปู่จูชิเลยไม่กว่าไอ้วานาโก้น้องมาสู้ดูยาไปกว่าที่ประสงค์โอ้ไอ้บีบาตัวงาต้องไล่ไม่กว่าเฮ้ยเดี๋ยวเฮ้ยเดี๋ยวไม่รู้งาแต่ที่เขาพี่พี่ว่าไม่กว่าเฮ้ยเดี๋ยวเฮ้ยงาเองแค่นี้เวียนเอาไม่กว่าเวียนเอาไม่ตอนนั้นไอ้ชิมินาโอ้ปู่สียามันดูดูกว่าไอ้ชิมินาโอ้ชีสียามันดูฮ่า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 ฮฮ่าพายเพียงง่ายโผล่ลงปีนี้เนี่ยงาปฐมเอาส่งปัสสาวะเองแกมตะคู่ชาไหนแกบีกว่าชาไหนแกบีฮ่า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 โหกูเย่เจซูจองเนี่ยป่าเลยกว่าตูอลุบิลงงาทีโดမျိုးนี่ผิดล่ะล่ะดีบางถ้าเลียต้วยแหละดิยิชูแกไอ้น่ะทีมาอมีสะชุบโตตัวสะชุบขုံดีบางงาท้าไปได้เลยกว่าฮ่าตะแกไม้ดิกว่าตะแกไม้ดิกว่าพายเพียงตะพี้ๆเนี่ยโตตะล่ะกว่าโยเก้อเปียนถั่วมาเลยกว่าวรณาลีบ่ป่าเลยซอตลอดอึบิฮ่าดีบางเองเอาแต่มาโหกูยောက်นี่บ่ล่ะอโกยบาเกยซาชิโหเลยเปียจนคันเสียชิโหล่ะเอ้ยเอาเอ้ยเซ็งแกบ่กว่างาแม่งเลาะตะคู่ไปเสียชิโหกว่าปะซ่าเย็ดแทปูยามเเกว่าปะซ่าเย็ดแทปูยามลาบิลาบิลาจิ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 ลาบิลาโยลาบิลาโยปะซ่าเย็ดแทปูยามเเบาบาอะซุเลไม่ดียောက်อีตะเกงงาใส่หมูซาวะอีกว่าฮ่าบ่บัวยောက်กว่าเปียงเลลาบิอีกว่ามีบ่าโจเจตอปูบิยอปะซ่าเววๆก้าวน่ะบ่กว่าลาบิลาโกยเฮ้เอพาพาม้าเลยเปียจนเดคพาพาลงไปยามเเทีโรชิเอ้งาญิโถเลยอ่ะงาพอลงวินอเต้ซาเลตะคู่พันธีบลุหลุดออกดากว่าฉันเอาเวยวะไอ้กว่าดีกวีชินเนี่ยเตชะเซ็นบิวะไอ้กว่าดาแมะโกดันอ่ะใต้มะคายินโหลผิดเนี่ยกว่าเออเมนตัวงาไปได้มั้ยหลุดกาบาแล้วซองาเยกูไปพอลงวินเนี่ยโหลาไปอ๋อเมนพอลงซ้ําบิ้วกั่นจี้บาล่ะกว่าโกดันไข่แก้มุชิมุชิงาตีจินโหลกว่าเมียบอลงเนี่ยมาเอ็กซ์เพิร์ตจี้ซอเมนซีอ่ะเทมเมจเล่ไปเนี่ยงาหน้าถองยาบ่กว่าย่าดิย่าดิบอลงแกมเลยสุดว่าอ๋อเปียจนเราอ่ะลงว่าโหลักขันพี่ดาเว้ยเปียหุบพี่ถ้าสมมุติเราเบนี่ลาเกยอ่ะมะเลยเบนี่มาช่วยไปเดี๋ยวอะคู่เว้ยงาได้ไลค์เกยอ่ะอะเปียมางากาบ่าเอ๋กว่าโกยอะกูเนี่ยบอลงกวนเลยอ่ะซู้တော့ไม่ซู้เปียเนาะถ้าเรายกกว่าเดิมมาซอเอวินชี่อ่ะบลาออกมาเลยကျွန်တော်နဲ့ကျွန်တော်တငယ်ချင်းပြောင်းရင်းလာကန်လို့ရအောင်လို့ဗျာဟဲ့ချုံမိတာဂျိုးလေးอ่ะမင်းနဲ့ကပြောစရာလိုမှာမဟုတ်တာကွာမင်းတို့လာခဲ့မယ်ဆိုဖရီဘောကွာဝင်ကြီးอ่ะကျေးဇူးတင်တာဗျာကျေးဇူးတင်တာဟဲ့အဲငါဘောလုံးပြန်ဖို့ကွင်းတော်မှာဟေးဘာဖြစ်အလကားအလကားကွင်းလေးအောင်ရရသွားပြီကွာအထာနဲ့ဟိုလေးကိုကျွန်တော်ဟိုတိုင်နေရပါတယ်နောက်ကစလုံးလေးကိုထိအောင်ကန်ပြရမှာဟုတ်လားအေးဟုတ်တယ်ကွာငါအဲအလဲမဟိုလေးပြက်ပက်လေးထားတာရထွေးရမလားအဲ့တည်းတော့မင်းထိအောင်ကန်ကြီးကွာအာချဲလေးတခုလောက်ဖို့စဉ်းစားလာတာကွာလာကန်ရဲ့လူတွေကိုအဲ့ဒါဆဲပြမပြမင်းကငါစမ်းသပ်ကြည့်ခိုင်းတာဒီလိုလာကန်ရဲ့လူတွေကိုချဲလဲလို့ပြီးတော့အဲစုချမဲ့အစီအစဉ်ပုံစံမျိုးပေါ့အာကောင်းတော့ကောင်းပါရဲ့ဒါပေမဲ့ဘောလုံးကွင်းထဲမှာဗျာဂိုးတိုင်းသားမှာဒီတိုင်းကန်ရတာရောပြောရရင်ဘောလုံးအင်ကာရဲ့နေရောမပြည့်စုံဘူးဗျာဂိုးသမားတယောက်တော့ထဲ့နေတယ်တင်နေဟုတ်တာပဲကွာဟာမင်းပြောမှငါစဉ်းစားမိရဲ့ကွာဟုတ်ရဲ့ငါဂိုးသမားတယောက်ထက်ငါရမယ်ကွာဒါမှပို့ပြီးတော့ပြည့်ပြည့်စုံသွားမှာဟုတ်ပြီဟုတ်ပြီအဲ့ဒါမှမှန်သွားတာဗျဟုတ်ပြီဂိုးသမားလည်းထားဝိုက်ဆိုနေုံနေတော့ငါကန်ကြည့်ရမယ်ကွာကိုကြီးကျွန်တော်စမ်းကန်ကြည့်မယ်နော်ကဲโอเคလာလေးရော့အာရော့အော်ဒွေးရောင်ဟိဒီလိုအဲ့ဒါရရွေးနေရောနေတိုင်ပတ်တယ်ကွာအာရော့ကွာလူတော်ရီလူတော်ရီလောတော်ရီရော့ရော့အော်ဒီလိုလောတော်ရီရောင်လောတော်ရီလောတော်တကယ်လောတော်ရီရော့အာတီးရတီးရတီးရဒီနောက်ချက်နောက်ချက်โอเคโอเคอาเชยอไว้กว่าซาเอ้ยเฮ้ยดูๆบ่าวดาบ่าวดาเปียวๆๆนี่ๆฟรานิโอเอ้ยโยอ๋อกุติเหยยอเฮ้ยเซมเปียโกยซู้บ่ซู้บ่าวเหยโอเคซู้บ่ซู้ซู้บ่ซู้ดาจนเราคัดคัดได้คัดได้ซอดิ
အခုလူပိုင်းကိုဆုချရစီအောင်လို့ကျွန်တော်မှမနေထီအောင်ကန်နေရပြီဗျာတော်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 โอเคကိုတိပဲဟုတ်တယ်ရတော်တော်တော်ခတ်တယ်ကွာနော်ယောโอเคနေဟိုအနီးအောင်ကိုရီးငါထီအောင်ကန်ကြည့်မယ်โอเคနှချက်နှချက်โอเคရပြီထီရလာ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 ယောโอเค nice အာယောယောโอเค nice လာနောက်ဆုံးလုံးเฮ้ยโชว์ว่ะอย่าเว้ยอกโลอธิอ่ะอย่าเปเปเนเว้ฮะอกโยอเส้นพี่ไม่อเส้นพี่เออเราบอลงวยอ่ะไปดิซ้อมพ่นมาดิบอลงวยอ่ะนอกตะบัดเนี่ยมาพ่นมากว่าพ่นไม่จ้ะเมนแลลาแกบ่าวกว่าเมนแกจริงเปียวอีมาขอแกบ่าวใช่จ้ะเปียเราซะๆลาแกเมียเปียถ้าซื้อเองเราตั้วลาออกมั้ยเนาะเอ้เซ่บ่าวกว่าทีมาเมยเลวากากว่าดอลลาร์2000ฮะดอลลาร์2000เหรอวะโอ้มายก็อดชื่อตัวเนี่ยกูอย่าชื่อตัวเนี่ยเปียအမနိုင်ပြောရရင်ကျွန်တော်ဘောလုံးပစ္စည်းအရမမိုးရသေးဘူးဗျာအကိုကြီးဝင်ရပေးရတော့တောင်းပါကျွန်တော်မိတို့ကကျွန်တော်အိမ်လေးလုံးစောက်ပေးလိုက်တာဗျာအတီတီဒီ2000ဆိုတော့ကျွန်တော်ဘောလုံးတို့ကျွန်တော်ဝါတာတို့ကျွန်တော်ကုန်ကျန်းနေဝယ်လို့ရပြီဗျာလက်ချင်ပစ္စည်းဝယ်လို့ရပြီကျေးဇူးတင်တာကိုရအခုဆိုရင်ကျွန်တော်ဘောလုံးလက်ချင်ကိုကွင်းထဲရသွားပြီဆိုတော့တကယ်ဘလို့ကျေးဇူးတင်တော့တင်မသိပါဘူးဗျာအေးအေးစူးစမ်းပါကွာစူးစမ်းရင်ဘာမဆိုဖြစ်လာနိုင်တယ်ကွာโอเคပါဗျာစူးစမ်းဖို့ကျွန်တော်ကပြောနေကျွန်တော်ကအဲ့ညမှာကိုတော်ပြီးသားဗျာကဲကျွန်တော်သွားတော့မယ်ဗျာဟာငါဒေါ်လာ2000လောက်ဆိုတော့ဘာလုပ်ရကောင်းမလဲတော့စေသွားရလာရအဆင်ပြေလို့ငါကားတစ်စီးသွားဝယ်ရမယ်ကွာဟုတ်တယ်ကားတစ်စီးသွားဝယ်ထားရင်တော့အဆင်ပြေရဟုတ်ပြီကားလေးသွားဝယ်မယ်ကားလေးသွားဝယ်မယ်ရောကားရှင်းဝင်းကိုလစ်မယ်ကွာဟာဘာပေါ်ရနေချင်းညချင်းပြောင်းလိုက်လားရုံတော်ရုံတော်ဟုတ်ကွာ The next morning ရေသွေးရကွာလေဒီရောစိတ်ဓာချငေါကောင်ကြီးဒီကားမင်းလိုချင်တဲ့ကားမျိုးစားလည်းဖြစ်တယ်ပြောမင်းပေးနိုင်တဲ့ဈေးနဲ့လေကွက်တီပဲကွာတကယ်မိုက်တကယ်မိုက်တီဗျာတကယ်ရှေ့ကြီးဗျာအာ BMW ဆိုတော့ brand လည်းကောင်းတယ်ဗျာဒါပေမဲ့ model တွေရဲ့နေနေဆိုတော့ဈေးရလည်းတင့်နေဗျာဘိုးကြရဲ့ဗျာဘိုးကြရဲ့တကယ်ဘိုးကြဝိုင်းဗျာဟာနေပေါ့ဘသူကြီးလေဟာတာနေမိုင်းမလားဟာနေမခမရခဘာကြောင့်ဘုံကနေမှာပဲဗျာဒီဘာဟုတ်တာလေဘာလို့ပါလဲကွာမင်းစီကိုလာပါကွာမင်းစီကိုလာပါအာဒီမျိုးလေးဝင်တာနဲ့မင်းရဲ့တဲ့င်းကိုစကြရရပဲကွာမင်းနာမည်ကဘလူးခရစ်စီရလို့ပဲတူဟုတ်လားမင်းရဲ့ဘလောက်ကတော့ကျွမ်းနေဆိုကွာအချို့ပြောက9000တောင်ကျွမ်းနေလို့အဲမင်းတဲ့င်းနေထွက်နေရတော့ရဟုတ်ရဲ့လားဟာအဲ့တော့လည်းမဟုတ်သေးပါဘူးဗျာတနေ့ခမရဘာကိစ္စရှိလို့လာလဲအဒီလိုပါကွာငါဒီမှာကားရှိရုံလာလေကွာကားလေးအယောင်းပဲလုံးမလို့ကွာကားလေးတော့ဝယ်မလားလို့ကားစီးဝယ်မယ်စစ်စားဟလားမိုက်ရပြမိုက်ရပါခင်ဗျားတို့ဆိုတော့ Lamborghini ဘူဂာတီဖာရီအဲ့လိုဝယ်နေတယ်နော်ခင်ဗျားဘောစီဆိုတော့ဒါနဲ့နေပါအောင်ဗျဒီကားလေးကမော်ဒယ်ဆိုနေနေနော်ဒါတူးစီယိုအေး GTI အဒါလေးဒါခင်ဗျားစီရလားခင်ဗျားနေနေဗျဒီတဲ့ကောင်းတဲ့ကားကြီးစီးတင်နေဗျမဟုတ်ဘူးဒီကားလေးကငါ့အမေကြောက်ဝယ်ပြီးသားကွာပို့တော့ပါဆိုပြီးတော့အဲ့ဒါဒီကားကိုလည်းနဲကွာဒီမှာအင်ဂျင်နည်းနည်းငါလဲကျင်လို့ကွာအဲ့ဒါဒီမှာဦးဆိုင်မော်စီကိုငါလာတာဒါနဲ့မင်းကဘော်တုံးစကိတ်ရမ်းကျွမ်းနေဆိုတော့အမ်မင်းအားတဲ့ခါငါ့အိမ်ပဲရောက်ဖြစ်ရင်လာခဲ့ပေါ့ကွာငါမျိုးလိမ့်စားပေးခဲ့မယ်ကွာနော်ငါ့အိမ်မှာ Lamborghini ရော Ferrari ရော Bugatti ရောမင်းပြောရဲကားရဲ့အဆုံရှိရဲကွာမင်းလာကြည့်လို့ရှိရင်အဲရောက်လို့ရှိရင်လာကြည့်ပေါ့ကွာဟမ်ဟောလာမပြလာမစိတ်ချအဲလမ်းကျော်ရင်မဟုတ်တခုတစ်ခါကိုလာအောင်ပဲဗျာအဲကျွန်တော်လာမယ့်တင်းဝင်နေနေကြရင်တော့အားတယ်ဗျာအဲ့ကျကျွန်တော်လာခဲ့ပြီဗျာအဲ Lamborghini ရော Ferrari ရော Bugatti ရောဆိုမိုက်တယ်ဗျာကျွန်တော်ကြိုက်တယ်ဗျာလာမယ်လာမယ်လာမယ်အဲဒီကားလေမဦးဆိုင်မော်တို့ရှိုးမင်းကကောင်းနေပြတကယ်ကောင်းတယ်ကျွန်တော်တို့ပြူရမအောင်သူဆိုင်ကအကောင်းဆုံးပဲအဲတခြားပြတ်လိုက်ပြကျွန်တော်လည်းကားစီးလာဝင်ရပြကဲနေမကြီးနှုတ်ဆက်ပါပြကျွန်တော်လာမယ့်တနင်္ဂနွေနေ့မှာလာခဲ့မယ်နော်အေးငါစောင့်နေမယ်ကွာလာလို့ရှိရင်မင်းရဲ့ဘောလုံးစကေးလေးပါတယ်ငါ့ကိုပြအောင်ကွာနော်ပြန်လည်တင်ယူရအောင်လို့ကွာနောက်ညနောက်ပြီးနောက်ပြီးခင်ဗျာတဲ့အေးဟုတ်ပြီကျွန်တော်သွားလာအောင်မယ်ဟာဘာဖြစ်ငါတပြိပြိနဲ့မိကောင်းဆွေကောင်းနေအောင်ရလာပြီပဲကွာဒီမနေ့ရောမှာငါဘော်ဒါပေါ်ကြီးတွေဖြစ်သွားပြီကဲဦးဆိုင်မင်းကျွန်တော်ဒီကားပဲယူလိုက်မယ်ပြနော် One week later ဟာနေမကြီးရဲ့မိုက်လိုက်လာကွာရှင်းပြီဟာနေမခမကြီးရဲ့တကယ်မိုက်ပြီဗျာတကယ်လန်ထွက်နေပြီဗျာကျော်ရဲ့တနေ့ကျရင်လို့အင်းကြီးဝင်တယ်လို့ကြိုးစားနေဗျာကျွန်တော်ဘောလုံးကန်နေရင်းနေပေါ့ဟဲဖြစ်လာမှာပေါ့ကွာဖြစ်လာမှာပေါ့ငါတိတယ်ကွာငါမင်းတို့မျိုးလူမျိုးကြီးအများကြီးကြုံခဲ့ပြီးသွားပြီကွာမင်းတို့ပုံစံတနေ့ကျလို့ရှင်ဖြစ်လာမှာပါကွာဖြစ်လာမှာငါမင်းတို့လူမျိုးကြီးအများကြီးကြုံခဲ့ဥပါရဲ့ကွာမင်းပုံစံတနေ့နေ့ချင်းချင်းကြလို့ရှင်ကပါကျော်ဘောလုံးမကြီးတိအောင်ဖြစ်လာနိုင်မဲကွာငါတတော်ကမင်းအများကြီးတားလာမှာတေးကြရဲကွာတေးကြရဲတကယ်ကိုဂုံကြီးတယောက်ဖြစ်လာလိမ့်မယ်မမြောက်ပါနဲ့ဗျာကျွန်တော်လည်းစူးစမ်းလို့ရှိပါသေးရဲ့ဗျာအဲဒါနဲ့ဒီကိုရိုင်းရဆက်လေးကဘာများလေးဗျာအေးဒီလိုကွာငါလဲကွာဟိုဟာမင်းငယ်တွေ့အောင်ဆုံဆုံးပေါ့အမင်းကချဲနေတခုတော့မလားလို့မင်းရဲ့ဘောလုံးစကေးကိုလည်းငါကြည့်ရတာပေါ့ကွာ
အဲဘာများလဲဆိုတော့ဟိုမှာစက်လေးတခုတွေ့ရမလားအေးအဲ့ဆက်ကအော်တိုဂိုဓမာပဲကွာအဲပြောရလို့ရှိရင်ဂိုဓမာမရှိဘူးကွာအဲ့လယ်နေတဲ့ဆက်ကိုမင်းဂိုဓမာလို့သဘောထားပြီးတော့အဲ့ဆက်နဲ့မထိအောင်လို့ဂိုရဲကိုဘော်လို့ဝင်အောင်ကန်ဒါဆိုလို့ရှိရင်တော့မင်းအောင်မြင်သွားရင်မင်းတို့ကစုပြေးတခုချပဲကွာဘာလို့လဲစုချမယ်စုပါရူးကြည့်ပါဦးဗျာကျွန်တော်ဘော်လုံးကန်နေရတယ်ကိုပျော်နေတဲ့သူမျိုးဗျာဘာဖြစ်ကန်ကြည့်ရပါဗျာဒီနေ့ငါကန်ကြည့်ရမယ်ကွာโอเค let's go လာစားကွာလာစားအာယောဟေးဟေးဟာဝင်းနေဝင်းနေအော်အရှိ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 ယောဟေးဝင်းနေအာဝင်းနေဝင်းနေဝင်းနေလို့ပြောမယ်ကွာโอเคလာနောက်တစ်လုံးကေလာစားကွာယောကွာဟေးဝင်းနေယောဟေးဝင်းနေဟေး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 အာရေထွက်လာကွာအရှိန်ရောနေရကွာဒီအရှိန်တခြားပြပြနဲ့ကြံရမယ်နော်ဒီကောက်တခြားအရှိန်ပြနဲ့ကြံရမယ်ဒီလာစားကွာဟာယောကွာအော်ယောကိုကကြော်ဝါအရှိန်ကပြင်းလုံးအကြည့်ဝါရယောကွာဟာဝင်သွားပြီโอเคယောအာတိုင်းနေတီယောကြီးအဲ့ကခဲရောအရာโอเค nice win eh လာစားကွာယောအရှိန်ကအရန်ပြင်းလုံးမရဘူးကွာအပေါ်ကြော်ထွက်သွားရယ်โอเค win တယ်ဘာဖြစ်ငါလေ့ကျင့်ပြီးတော့ဖြစ်တယ်ကွာอ่ะที่เยจอยที่เยวินเนี่ยဖြစ်နေရောက်ရောက်ရောက်ဝင်နေโอเคရော့ဝင်နေလာစမ်းမလာอ่ะที่เยရောက်ရင်จอยที่เยဝင်နေရောက်ရင်တန်ရလေးနေဝင်နေโอเค come on ဝင်နေလာစမ်းလာစမ်းလာစမ်းရော့ချောที่เยရောက်ရော့กว่าရော့กว่าတော့ရောက်ကြမလားလာလာစမ်းกว่าလာစားကွာโอเคအကုန်ဝင်အကုန်ဝင်အကုန်ဝင်နေပြီဒါပဲဖြစ်ရမယ်ကွာမြေနဲ့စကီးလေးပြလာမယ်စကီးလေးပဲပြလာမယ်အချိန်လေးနဲ့အာလာစားဟေးအူးပြောင်းလာတော့လာတော့စလိုက်စလိုက်ကစ်ခေါ်လာရှယ်ပြောကွာဒီတော့ပေါ်ပေါ်လို့ဒီလွေးကုန်ပြီလိုက်ပြန်ကောက်ရအောင်โอเคโอเคရပြီကဲနေမကြီးဘလို့လဲပြအောင်မြင်တော့အောင်မြင်တော့ဘလို့လဲကျွန်တော်ဘာစုချမှာလဲမင်းတကယ်တော်တဲ့ကောပဲကဲကဲကဲငါမျိုးတကယ်ချီးကျူးပါရဲ့ကွာရက်ွက်လေးရလူပြောနေတကယ်အမှန်ပဲကွာမင်းကငါ့ရဲ့တော်မှာတော်နေရော့မင်းတို့ဆူဒီဆူလေးပေါ့ကွာဘာရဲ့ညာရောက်တဲ့ပုံမထားနဲ့မင်းသဘောကျမရောထင်ပါရဲ့ဟာမိုင်းလိုက်လာဒီမော်ခင်ဗျားကိုကျွန်တော်တကယ်ချီးသူတင်ပါပြီဗျာရော်နယ်ဒိုကျွန်တော်ကြိုက်ဆုံးတဲ့ဘက်ဖြစ်တယ်ကျောနယ်ဘက်ခုနှစ် CR7 ဟာဟာအဲ့ဒီသဘောကျသွားပြီဗျာသဘောကျပါပြီချီးသူများကြီးတင်ပါဗျာချီးသူများကြီးတင်ပါရဲ့ဗျာဒါဆိုရင်ညောင်ပြကျွန်တော်ခင်ဗျားအိတ်တွေကို never ဆက်စုကြည့်လောက်မယ်ရရမလားရတာပါကွာအကြိုက်ကြီးအကြိုက်ကြီးအေးစိတ်ကွာโอเคဗျာโอเคသူ့အိမ်ကတကယ်တော့မိုက်တယ်ကွာငါရဲ့ဟိုအိမ်ချင်းချင်းနဲ့ဆိုရင်တော့လုံးဝတခြားစီပဲငါရဲ့တနေ့သူ့အိမ်ကြီးဝင်နေလို့ကျူးစားရမယ်ကွာအဲ့တော့ TV ကဘာကြီးလာနေရမိုက်တယ်ကွာခဏလေးဒီမှာလဲဒါသူ့ရဲ့သူ့အမျိုးကြီးချင်းနေကွာအမျိုးကြီးလားဘာကြီးလဲမသိဘူးအဲ့ဒိတ်လားမသိဘူးမိုက်တယ်ရောက်ပြီ TV တီးတိုင်းဘာကြီးအပြင်မှာထုတ်တာကွာတကယ် share ရင်တော့ဟိုကညာမိုင်းလေးကွာလာလာမင်းလေးကျယ်လေးနေဟာတကယ်ကိုကွာလာမင်းတို့ကျယ်စင်နေကီတီမှာတချင်းစုအဲမဟုတ်ပါဘူးလာမင်းလေးကျယ်လေးနေဒီမြန်မာတချင်းဆိုပါရတော့မိုက်မယ်ကွာအဟာယောဒီမလမ်ဘိုဂီနီဟာသူပြောလမ်ဘိုဂီနီကားကြီးကဒါကြီးပဲကွာပြောင်းတော်တော်မိုက်ရတော့မိုက်တယ်ဒါနဲ့သီးပဲတွေ့ရတော့တခြားသူပြောရဘူဂာတီဖာဗီယာပဲရောက်နေမသိကိုတော်ကြီးရောက်ပြီမိုက်တယ်မိုက်တယ်အပေါ်တက်ကြီးအိုးဂီတာဂီတာကြီးပြောင်းရင်တာမန်ဂီတာရောရောက်ပြီအလက်ထရစ်ဂီတာရောကိရှေးကြီးကွာဘီလီယံကုန်ကြီးမှာရှိရအပေါ်တော့တက်ကြီးတော့မယ်โอเคโอเคဟာအပေါ်မှာတက်ချေကြီးကွာဒါကြီးကပြုတ်ကြရင်နော်อ๋อมันอีหยังมันอีกว่าเอ้มายไม่ติมันมันไม่เข้าใจได้มั้ยเนาะตะเกะกว่าอีจ้ะโอ้บ่กูตั้วจี้อ่ะมั้ยตะเกะไม้ได้ไอ้หยังกว่าตะเกะเชียอีกว่าโอเคถ้าหายตะกาบอกอีโอ้ my god ตะเกะชงกันมั้ยว่ะกูชงกันตะกาบอกจี้อ่ะตะเกะกูเชียอีเนาะพี่บ่าวมันเนี่ยกาได้ว่ะนี่นึกว่างาเปลี่ยนตั้วมั้ยตะเกะชงกันตะกาบอกจี้อ่ะตะเกะเชียอีกว่า The secret to you จ้ะนะเดี๋ยวเอาเปลี่ยนซิมั้ยเอามาดิเอาเปลี่ยนซิมั้ยโอเคเอางาสะสุยไว้ซื้อดูดาวมั้ยนี่มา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 อย่าไว้ดิอย่าไว้ดิโคบานี่มาอีนี่มาอีเฮ้จนเปลี่ยนอะไรอ่ะทีนี้จนตะคู่ไม่ชินโหไม่ยอมมั้ยเปียโหขะมะบอกว่า Lamborghini อะพี่ตะชาสปอร์ตคาร์นี่พาวโดมั้ยซูကျွန်တော်ကမ Lamborghini တစ်စီးပဲတွေးခဲ့ရေဗျာအေးဟုတ်တယ်ငါကဒီအိမ်ကိုဝယ်ထားတိတ်မကြသေးဘူးကွာအဲ့တော့ငါရဲ့ဟိုဘက်အိမ်ကကားကြီးကဒီကိုပြောင်းမိမတည့်ရတယ်ဆိုတော့ကွာအဲ့ရငါဒီနေ့သွားတယ်မလို့ဘယ်လိုလဲမင်းငါ့ကိုလိုက်ကူညီပါလားကွာဟိုဘက်အိမ်ကကားကြီးကိုဒီဘက်အိမ်တည့်မလို့ဟာကူညီပါမို့ဗျာစူပါကားကြီးဆိုတော့ကျွန်တော်အချိန်ဆုံးရရေပဲဗျာကို
顾月顾月谁家阿顺我亲亲出来养我亲爹没事我没事我亲爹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 没没我平常哎呀现在我也没管所以跑出去的话哎呀别说让我太大的话啊那你那我告诉你别看别别话这个人这个人我刚才有多久都在你的家里过那啥的那啥的话这个人我刚才多在我手里啊我天都没有故意到那话给走吧 OK 别啊我要塞不给真的真的真的别别别要我哎笑笑你满意毛的毛的毛的这种比那一边那么新的行为啊多把力别多把力猛的猛的这种嘎味大美身边又猛学徒的妈呀我徒弟呀学徒的妈呀没人把你我用我搞把多少比过到底要不过没把路呗啊不如姑娘接着买的妈呀我路包别啊路包他们家那几种啊不用那么现金买的别啊这种姑娘嘛不别啊多把力过妈呀耶嘎一点别要比阿龙身边比说多把力别啊这种把他都讲了没我也接触的人呢我没有在上面的户太北京的我来看你吧我不如我的宝宝他呢起码投了1million啊没有北京的我比如我也后妈 MC 院呢我别他家里我他也没了我的面的我那个什么那边 Xbox 咖喱我没有我北京的我来看比你们啦你咖喱啦哈这个表你啊你妈这个表你啊怎么样这个表我这个不如没得宝家啦我来看你们啦来看啦我表投了1 million 我Oh my god, 他说这种特别比比啊特别比好买的哇买的这边呢我可把这帮我骗了我哎妈你给哪里过我保证给骗哪里过哈现在他土里啊你比较特别呢哈 million 啊 billion 啊土里骗到没过哈哈就是那家他呢我把什么没生到他的把什么没我告诉你啊我家里有没有钱的告诉你特别比那小没过我先来准备然后他就老没提到T.I. 阿龙为哪国呀？不都开业了啊？对劲的哇！大家么都啊，石油的油，烂马他的哇！哎，石油股天桥比哟，都是看我啊，文笔哟，多下劲的哇！还没骗钱呢，没估计别忘。下吧，哎，他那石油股被哪马的骗？咋了？俺那都开来个，俺没有骗没。哦，买来了！这他们那 A C U C U 么的 ？A 看手机。哦，这个买的票你买的，这个买的票，被哪马的迷你干一把了？好不如退休家嘛嘞，嘿你妈你把我呀，别笑多年的看伢嘞。所以讲，俺那谁聊你了话，他讲你了啥钱，所以俺伢你了。好头退休不啊，对不了话，底下的为人家老的退休有没话，没顾你了话，他可能讲你要退休嘛话。谁家呀？谁家谁家？就那位三姐呀，我呀，别把我叫那外母。好买的买的，哦我个的该买的呀。好石油就叫那就退休路伢那边。好买的票，买石油就来。Oh my god！ 好，这个，奶奶，你满意？你讲我有爬太多话没？爬太多话嘛嘞？阿妈，你话别那个老师也话，别吃下个在那个特别厉害。哎，吃下个在那火锅店里面有虾没话？没得呀！你讲你俺也搞来的呢，多的呀，放的楼我家里有标价那个话，哎，放完先多也是给我吃下看下没？比如说熬夜的还没票话没话？好比。你用这个的话看到这个对比他是那边啊后点哦别拿笔哈下笔下一笔对吧切下看那口罩的后面也边啊对吧啊等你拿笔对比就那对比啊对吧地要对比哎你要多来一遍哦那啥都听他妈哇多少看 DMA 哈对家的家伙哇对家的家伙阿妈的要的笑话哦买的要这个买的笑话你那边嗯你妈我拿票，你妈我拿票，笑啊！这个买的，哦喂，双击多骗的我，笑 ，Oh my god！ 这个，哦，来个 ，Oh my god！ 哈，他是那东西新玩了比我，哦 my god！ 要来多少位？哎呀，买，哦，这个酷炫呗，哎呀，骗你耶，哎，骗你的耶，多一下子要不我他都骗钱了。要我我都把别人拉不下来别人拉不下来没弄的好普通的妈有别人拉不下来要我笑 OK 顺便比哈哈
下雨就老生了的话你顶上比较比较一个都都都有好多。哈哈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 但你明白讲的话，我明天最不爱过。哦，这个月接触接触接触，这个娃娃接触的也没多啊。给多少块钱？给我提个一两百来的话。Oh my god， 要喂，学会要喂，哦，两套要喂。多少万米点？第二个生活要喂，多少万米点？说奶奶不帮咱们五瓜，哎，不生的说，我提到生意的话嘛，围炉也话，嘿，提皮烟那都感受的啊，细节也没多话。Oh my god。好的好的好的啊都好啊我你妈不咱就生意的苦啊我也没过哈突然要要不是不错啊 OK 多没过多没哈哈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 哈Let's go! One eternity later. Ha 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 ha! Ah, yeah, why did I get this? Oh my god, yeah, why? Ha! Yeah, what did you say about it? Oh, then 20 yeah, why? Ha ha ha! In my body, why? Why is it cheaper? Yeah, why? Ha! Yeah, then 20 yeah, why did you say about it? Oh, do you want to party? Why? But you know it. You know, I tell you what, yeah. Ha! In here, the game, why did you say that?他我不是你们爱不一样我才找到我。好你有啊那不如给我的门家一百的话你把我的话。我sorry, 哥哥的蓝标他有多个我拿出去扣你的话。多爱搞的没有爱扣你我。为什么就爱扣你我都没搞的。哈哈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 哈哦对耶干嘛干嘛不拉我嘛你给我带些木天天带些木别干嘛就不要他靠在腰里面哇我嫁给你啊米脸包喵着米脸包喵着下不来都没有哇哈哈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 哎呦，买哟买，那这个买的哇 ！Oh my god， 要哎呀，本来他老买的哇，他得多买哎，妈，这家里这家里得救命！哪个？哎，你不要天天看我亚美尼亚牛，哎，赶紧买一堆这个，我平常可能把，我说的这样 ，OK， 哪里我在哪里我挂，俺妈他还白费钱哩，伢哩不交给交多没挂，哈哈哈，这个乌兰托内比多嘞，不这个乌兰托内比挂。俺你妈耶！哎呦，阿家路嘿，那我这开哇，路开太快，俺那路皮拉么的多起来没？你看那，路过这个，路过这个，熊干的又路过这个不怎么样？你他妈的，等你阿妈阿太开那玩意哇？你哪样的不对？啊，喂，你别骂的了哇！我不听话，听哪样？啊，你，哦哟，买的要的 TV 是你买的，你写呗，哈。你妈我有两条两条有关了的话有哦买的买的买的那么看你哦那么的看你哦那么的看你哦谢谢我哈哈那说到别人来讲屁拉给你一个屁拉给你哈哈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 哈